ကလေးစာပေဖွံ့ဖြိုးတိုးတက်ရေးကောင်စင်နဲ့ကျင်းပနေတဲ့နိုဘယ်မြန်မာစာပေပွဲတော်နောက်ဆုံးနေ့ပွဲကို CC ကားကနဲ့ကျင်းပခဲ့ပါတယ်နေရီကသတင်းပေးပို့ထားပါတယ်ခင်ဗျာမင်္ဂလာပါရှင်ကလေးစာပေဖွံ့ဖြိုးတိုးတက်ရေးကောင်စင်နဲ့ကျင်းပနေတဲ့နိုဘယ်မြန်မာစာပေပွဲတော်ရဲ့နောက်ဆုံးနေ့ကိုဇန်နဝါရီလ17ရက်နေ့မှာရန်ကုန်မြို့ရှစ်ဆုံးဘူလမ်းမှာရှိရမြန်မာအီဗက်ဘက်မှာဆက်လက်ကျင်းပနေပါတယ် ဒီနေ့စာပေပွဲတော်ရဲ့နောက်ဆုံးနေ့မှာလည်းဒီတောင်ပွဲရဖြစ်ပေမဲ့လို့ပွဲတော်ကိုလာရောက်တဲ့သူတွေနဲ့စီကားနေအောင်လည်းကြွရပါတယ်ဒီစာပေပွဲတော်မှာဆိုရင်노벨ချိန်မဲ့စောင်းရောင်းဆိုင်ပါဝင်စောင်းဆိုင်ပါတရား40လောက်ရောင်းချနေရဖြစ်ပြီးတော့ဒီစောင်းဝယ်ယူသူတွေနဲ့လည်းစီကားနေရဖြစ်ပါတယ်ဂျောင်းပါပါတယ်စာဖတ်တဲ့လူတွေဆိတ်ဝင်စားတယ်အများကြီးပဲလာကြတယ်ကလေးစာပေပွဲတော်ဆိုတော့က
ကိုတန်တန်ရှင်းရှင်းနဲ့နေရာဆိုင်လဲပုံများသွားတယ်လေအဲ့ဆိုနေရာကျတော့လူပို့ပြီးတော့လာနိုင်တာပေါ့เนาะအဲ့အဲ့ဆိုတော့ပို့ပြီးရောင်းရတယ်လို့ထင်တယ်။ဒါပြင်ဒီစာပေပွဲတော့မှာစာနယ်စင်းတင်းရောက်ပေါ့ပစိစရာတွေရဲ့ပစိအယောက်ပြကန်းနဲ့ကလင်းငယ်တွေရဲ့ပစိလက်ရာရောင်းပြကန်းလဲပါဝင်ပါတယ်။အားလုံးပစိစရာ20နဲ့6ယောက်ပါပါတယ်။တယောက်တကားတချို့က9ဖြစ်တဲ့အတွက်အားလုံးက40ပဲ။ဆို
မမသိကြဘူးစိတ်မကောင်းစရာအဲ့ဒီချက်ပါအဲဒါတော့ဘာလို့အားနေချက်လို့ပြောလို့မရဘူးလေကိုရောအားနေချက်လည်းပြေကောင်းဖြစ်မယ်ဘက်ကပြန်ကြားရေးဖွဲ့အားနေချက်လည်းပြေကောင်းဖြစ်မယ်ဒါမှမဟုတ်စောစောပြောတဲ့ဘေးတက်ကအပြောင်းလဲကြောင့်လည်းပြေကောင်းဖြစ်မယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ဒီလိုပွဲမှာပါဝင်ပြတာအတွက်စိတ်ထဲမှာတော့ချိန်နှက်ပါတယ်ပွဲအနေနဲ့ကတော့နည်းနည်းနင့်နာမှုရှိတယ်လို့တော့ယူဆကြတယ်ဒါပြင်ဒီပွဲတော့ကျင်းပါတယ်မြန်မာ event pack ထဲမှာဆိုရင်လည်းဒီရုပ်သေးပညာရှင်တွေရဲ့ရုပ်သေးဖျော်ဖြေမှုစီစဉ်တွေမြမရွရထမင်းထိုးတဲ့အစီအစဉ်တွေလည်းပါဝင်ပါတယ်။ရုပ်ဝင်ဖျော်ဖြေမှုအစီအစဉ်တွေကတော့ကလေးငယ်တွေရဲ့တေးတေးဟောစီစဉ်တွေစာပေအမှုပညာရှင်တွေရဲ့ဒီပြဇာတ်တွေတေးတေးဟောစီစဉ်တွေလည်းပါဝင်ကပ်ပြမှာဖြစ်ပါတယ်ရှင်။အရှင်အောင်လက်ချပေးဒီရုပ်ကလေးကိုငေါ့ချစ်ကိုပေးမှာပေါ့။ပါကြီးအောင်တကယ်ပြောနေရတာ။တကယ်ပါဗျာတကယ်ပါဗျာ။ပါကြီးအောင်နောက်တော့မညာနဲ့တော့မညာပါဘူးဗျာမညာပါဘူး။ပါကြီးအောင်ကမညာပါဘူးတဲ့မောင်ချစ်ဒီတရီကိုကျမနေရီကလုံးမမြမစာပေပွဲတော်ကျင်းပတယ်မြင်းကြီးကိုရှင်စောဖို့လာမှရှိရမြမ event ဘက်ကပေးဖို့နေတာဖြစ်ပါတယ်ရှင်